တေထားတဲ့ဒီစိတ်တစားစေရုံကြီးမှာဆိုရင်ယူနေတဲ့တဆေတရေတွေမကျွတ်မလွတ်တဲ့ဝိညာဉ်တွေအများကြီးရှိမှာပဲလေနော်ဟုတ်တယ်မလားဟိုင်းတကယ်ကျွန်တော်ရေဒီနေ့ cash ပြောပြမယ့်အကြောင်းအရာကအရန်ကြောက်စရာကောင်းတယ် CNN ကနေတောင်မှကြောက်စရာကပားကြောက်စရာအကောင်းဆုံးနေရာ၁၀ခုထဲမှာနံပါတ်9ချိတ်တဲ့ကိုရီးယားနိုင်ငံမှာရှိတယ်တောင်ကိုရီးယားနိုင်ငံမှာရှိတယ်ဂွန်ဂျီယန်စိတ်တစားဆေးရုံကြီးအကြောင်းကိုပြောပြရမယ်အဲ့ဒီစိတ်တစားဆေးရုံကြီးကဆိုရင်အနောက်မှာနက်နဲနေတဲ့ဘလို့ကိစ္စမျိုးတွေဖြစ်ပျက်သွားမှန်းတော့မသိပဲမယ်ပရဲအရန်6တယ်ဆိုပြီးတော့မှနာမည်ကြီးပြီးတော့ကိုရီးယားနိုင်ငံမှာပရဲအ6ဆုံးနေရာ3ခုတွေကတစ်ခုအနေနဲ့မှတ်တမ်းတင်ရတဲ့အထိအ6ကျန်တဲ့နေရာကြီးပေါ့နော်အဲ့ ready ဖြစ်ပြီလားအဆိုရင်စပြီးတော့နားထောင်ကြရအောင်စပြီးတော့ပြောရမယ်ဆိုရင်အဲ့ဒီဆေးရုံကြီးဆောက်ထားတဲ့နေရာနဲ့စပြောမယ်အဲ့ဒီဆေးရုံကြီးကိုဆောက်ထားတဲ့နေရာဆိုးမြို့နဲ့နည်းနည်းဝေးတဲ့မြို့တစ်ခုမှဆောက်ထားတာပေါ့နော်အဲ့ဒီမြို့နာမည်ကကွန်ဂျူးမြို့လို့ခေါ်တယ်ပေါ့နော်အဲ့ဒါပြီးတော့အဲ့ဒီဆေးရုံကြီးကဆိုရင်လူတယောက်ကဆောက်ခဲ့တာသူ့နာမည်ကမစ္စတာဟုံးလို့ခေါ်တယ်။သူကကိုရီးယားနိုင်ငံမှာတော့အစပိုင်းမှာဒီအကောင်ဆုံးစိတ်တစားဆေးရုံကြီးအကြီးဆုံးစိတ်တစားဆေးရုံကြီးဖြစ်ခဲ့တာပေါ့နော်။စိတ်တစားဆေးရုံကြီးဆိုတဲ့အတိုင်းပဲဆေးရုံမှာလာနေတဲ့လူတွေအကုန်လုံးကစိတ်တစားတွေပေါ့နော်။အဲ့ဒီအချိန်မှာရုတ်တရက်ပဲဆေးရုံက1996ခုနှစ်မှာပိတ်သွားတယ်။ဘာလို့ပိတ်သွားတာလဲဆိုတော့အဲ့ဒီဆေးရုံကြီးမှာလူနာတွေအားဆိုရင်ထူးထူးဆန်းဆန်းပျောက်ကွယ်သွားကြတယ်ထူးထူးဆန်းဆန်းဘလို့ဖြစ်ပြီးသိကုံမှမသိပဲနဲ့သိကုံကြတယ်လူနာပေါင်း40ကျော်ကထူးဆန်းစွာသိကုံကြတယ်ယူနမ်းပြီးတော့ပေါ့နော်အပြောဒီဆေးရုံကလူနာတွေကိုတဲ့အဲ့ဆေးရုံကပြောမစုံရထက်အရာရှိပေါ့နော်လူဆရာဝန်ကယူပြီးတော့မှဘာတွေလုံမှန်တော့မသိဘူးပေါ့နော်ဒါတော့ယုံတန်းစကားတွေပေါ့ဟုတ်မဟုတ်တော့မသိဘူးတည်မလားစကားတွေတဲ့အဲ့လိုမျိုးလေအဲဆေးရုံမှာစိတ်တစားဆေးရုံမှာဆရာမငါစိတ်တစားဖြစ်ပြီးတော့မှလူနာတွေကိုစိတ်တစားနေဆန်ဆန်ရှောက်လို့တော့လူနာတွေကလည်းအလိုထူးထူးဆက်ဆက်နေသေးကုန်တယ်အဲ့လိုမျိုးလူနာတွေကလည်းလူနာတွေကလည်းတကယ်မရှိတဲ့ဟာတွေကိုတကယ်ရှိရတယ်မြင်တယ်မလားပြမစုံကအယူကပိုင်းမှာသူတို့ဘာပြောပြောဘယ်သူမှမယုံဘူးဖြစ်ချင်တာဖြစ်သွားတာပေါ့နော်အဲ့လိုနဲ့အဲ့ဒီဆေးရုံကြီးမှာလူတွေအများကြီးထူးဆန်းစွာနဲ့သေကုန်ကြတယ်မြန်မာဖြစ်ကတော့လူနာတွေပေါ့နော်ပြီးတော့ဆရာဝန်တွေကလည်းသေကုန်ကြတယ်ပြီးအမှနေတဲ့ဝန်ထမ်းတွေလည်းသေကုန်ကြတယ်အဲ့ဒီမှာအဲ့လိုမျိုးတွေထူးထူးဆန်းဆန်းနေဖြစ်တဲ့နောက်ဆုံးကျတော့ပိတ်ချလိုက်တယ်ပေါ့နော်အဲ့ဒီအချိန်မှာလူနာတွေရဲ့မိခင်တွေကအဲ့လိုမိသားစုတွေကပေါ့နော်တို့ရဲ့တယ်မလားမိသားစုဝင်တွေခုလိုမျိုးထူးထူးဆန်းဆန်းသေသွားတယ်ပျောက်ကွယ်သွားတယ်ပြီးဒီဆေးရုံကနေဆင်းခွင်းရလူနာတွေဆိုရင်လည်းအဲ့လိုပျောက်သွားကြတယ်ပေါ့နော်ထူးထူးဆန်းဆန်းအဲ့လိုမျိုးအဲ့လိုတစ်ခါကျတော့လူတွေကစပြီးတော့ဒီဆေးရုံကိုစိတ်ဝင်စားလာကြတယ်အဲ့မှာဘေးပတ်ဝန်းကျင်ကလူတွေကလည်းစပြီးတော့ဒီဆေးရုံကြီးကပိတ်တာပိတ်လိုက်တယ်ဆေးရုံကြီးတွေကလည်းအော်ဒါနဲ့ဖြတ်သွားပြီဆိုများကြကြားနေရပေါ့နော်ပြီးဆိုဆေးရုံကြီးတွေကတယောက်ကလမ်းကြည့်နေသလိုမျိုးအရိတ်တွေပေါ့နော်ဆေးရုံကပိတ်တာပိတ်ထားလူတွေရှိနေသလိုမျိုးပဲဆိုပြီးတော့မှစပြီးတယောက်တစ်ပေါက်စကားတွေပြောရတာကနေဒီဆေးရုံကြီးကတရေ6တယ်ဆိုပြီးတော့နာမည်ကြီးလာခဲ့တယ်အဲ့လိုနဲ့တရေတွေကိုစိတ်ဝင်စားတဲ့ဘလော့ဂါတွေခီးတွားဘလော့ဂါတွေတဲ့မလားပြီးဆိုဒီတရေလိုက်တဲ့အဖွဲ့တွေကတွားပြီးတော့မှဒီဆေးရုံကြီးမှာမှတ်တမ်းတွေယူကြတဲ့အချိန်မှာသူတို့ကဆေးရုံကြီးကိုစပြီးဝင်ပြီးဆိုကြတဲ့ကထူးဆန်းတဲ့ချက်တင်ထားတဲ့ခံစားမှုမျိုးရရတယ်ပေါ့နော်ပြီးဆိုဆေးရုံထဲမှာဆိုရင်အဲ့ဒီအခန်းတစ်ခုရှိတယ်အဲ့အခန်းနံပါတ်400နဲ့ကဆိုရင်လုံးဝဖွင့်လို့မရဘူးတဲ့အဲ့အခန်းနံပါတ်400နဲ့ကိုဖွင့်ဖို့ကြိုးစားတဲ့လူတွေတကယ်လို့ဖွင့်ခဲ့တဲ့လူတွေဆိုရင်ကန်ဆိုးမှုမောင်တစ်ခုခုချပြီးတော့အက်ဆီဒန့်နေဖြစ်ပြီးတော့အဲ့လိုမျိုးကန်ဆိုးတာဖြစ်ကြရပေါ့နော်ပြီးတော့အဲ့ဒီဆေးရုံကြီးမှာတွားပြီးတော့အဖွဲလိုက်ပေါ့နော်ညတွေမှာတွားလိမ့်လာတဲ့လူတွေဆိုရင်လည်းတရားရောက်ကစောင့်ကြည့်နေလို့ခံစားရပြီးတော့တကားတွေရတယ်နော်လေမတိုက်ဖက်နဲ့သူ့အလိုလိုပွင့်လာခန္ဓာကားကြီးပေါ့နော်ပြီးပြီဆိုရင်လည်းသူတို့ရဲ့အိမ်ပြန်ရောက်တဲ့အချိန်မှာသူတို့ခန္ဓာကိုယ်မှာဘယ်ရရမှန်းမသိတဲ့ချစ်ရတွေပေါ့နော်ကုတ်ရတွေချစ်ရတွေအဲ့လိုမျိုးတွေတွေ့ရတယ်ပေါ့နော်ပြီးဆိုသူတို့အိမ်ရောက်တဲ့အချိန်မှာဓာတ်ပုံနေတယ်မှာတဲ့အဲ့လိုအရိတ်တွေပေါ့နော်ဓာတ်ပုံနေတယ်မှာကောင်းမလေးတယောက်ရုပ်ကလေးခြင်ထားတဲ့ပုံနေပေါ့နော်အဲ့ပုံနေ cash ပြပေးထားမယ်သူတို့ကအဲ့ဒီဆေးရုံကြီးမှာတွားပြီးတော့မှကွာစောင့်ကြည့်ပြီးတော့မှအဲ့လိုပြောမယ်ဆိုရင်လူငယ်တွေဆိုတော့ကွာစွန့်စားကြတာတရေမကြောက်တဲ့လူတွေတသက်ရှိရလေနော်တရေမယုံဘူးတရေဆိုလုံးဝမကြောက်ဘူးဆိုလူတသက်ရှိအေးသူတို့တွေကတွားပြီးတော့မှအဲ့လိုမျိုးလှုပ်လှိလာဆေးရုံကြီးတွေဝင်ပေါ့နော်အဲ့လိုမျိုးလှုပ်ကြတာအဲ့မှာဆေးရုံကြီးတွေမှာဆိုကွာနိုင်ငံခြားတိုင်းလည်းတွားပြီးလှိလာကြတဲ့အချိန်မှာတကယ်ထူးဆန်းတယ်တကယ်ကြောက်စရာကောင်းတယ်တကယ်ခြောက်ခံကြရတယ်ပေါ့နော်အတန်နေကြရတယ်ပေါ့အဓိကတော့အတန်နေနဲ့ပြူတာပေါ့နော်အဲ့လိုမျိုးမော်ဒန်လို့
โอ้ดันนั่นลุงยี่ดันนั่นลุงอะไรอ่ะดันนี่บ่เนาะพี่ว่าเยอะดีเพียบๆว่าล่ะบ่เนาะพี่ส่วนสิ่งที่มากว่าตู้ที่เราอยากนี่เราไม่ใช่แต่ขันซาจะมีบ่เนาะอะไรมีปงซามีอะไรดันนี่บ่เนาะดงกวนดงกวนเนี่ยต่อช้าเนี่ยนี่บ่เนาะแล้วชาวลาเรดันนี่เยอะดีอะไรจ้าล่ะบ่เนาะที่เสี่ยวหนูจ้าพี่ก็เลี้ยลาเรดูดีตัวชี้เจ็บบ่เนาะไอ้ข้าจะรู้ดีเสี่ยวนี่อ่ะ เราต้องเจ้าเสียเขาในส่วนที่พี่ไม่ส่วนอาการในส่วนมูริแต่มาเขาเนี่ยไอ้อยากแค่นี้ว่าสิแต่เนี่ยเป็นบ่เนาะเราไม่ได้ใครเลยสูบเพี้ยแต่เนี่ยในเจ้าตีเลยเอาเนี่ยในเจ้าตีเลยเพี้ยสีเขาเนี่ยเลยเราโมริแต่เป็นเองได้ส่วนเนี่ยเพี้ยแต่พี่ขออาเศร้าองค์นี้จีไรก็มาเลยเราเพี้ยทารันเนี่ยเป่าในใส่เราไปชีเลยบ่เนาะคู่เชิงในส่วนทั้งนี้ไอ้เจ้าเสียเขาเนี่ยอาเศร้าองค์นี้จีไปมาเลยแต่เชนี่เลยมาเก้าส่วนงูต้องทันเราไม่
တော့မလောက်ကြောက်ဘူးနော်။ပါမန်ဆေးရုံဆိုရင်တော့မာဝိညာဉ်တွေတရေ6တာမြင်းနဲ့ရှိနေပါဘူးနော်။လူပေါင်း40ကျော်တည်ထားတဲ့ဒီစိတ်တစားဆေးရုံကြီးမှာဆိုရင်ယူနေတဲ့တဆေတရေတွေမကျွတ်မလွတ်တဲ့ဝိညာဉ်တွေအများကြီးရှိမှာပဲလေနော်။ဟုတ်တယ်မလား။လိုမျိုးတော်တော်တော့ကြောက်စရာကောင်းနေအဲ့လိုစားတယ်ရေးထားခဲ့ကြတယ်ပေါ့နော်တွားတဲ့လူတွေကဆိုရင်သူတို့အသေးကြောက်တယ်ဆိုတဲ့အကြောင်းတွေရေးထားခဲ့တယ်ရက်ဆွဲတွေပါရေးထားခဲ့ပေါ့နော်တောင်ဆက်တုံးမှာတွားတယ်ဘလောက်မှာတွားတယ်ပေါ့နော်နိုင်ငံခြား YouTuber တွေကလည်းရှင်စိတ်ဝင်စားပြီးတော့တွားကြပေါ့နော် CN ကနေလည်းကြောက်ကဘာကြောက်စရာအကောင်းဆုံးနေရာ10ခုထဲမှာနံပါတ်9ချိတ်ခဲ့တာဆိုတော့ဒီကိုရီးယားနိုင်ငံမှာဆိုရင်ကြောက်စရာအကောင်းဆုံးနံပါတ်3ထိချိတ်ခဲ့တဲ့နေရာပေါ့နော်အဲ့ကွန်ဂျီယန်အဲ့လိုမျိုးပေါ့နော်ကွန်ဂျီယန်ပြမယ်ဆိုရင်စိတ်တစားဆေးရုံကြီးပေါ့နော်အဲ့လိုမျိုးအရင်ကြောက်စရာကောင်းမှပုံနေတာကြီးကြီး cash ပြပေးမယ်ပေါ့နော်အဲ့မှာ2018မှာဇက်ကားတစ်ခုထွက်လာတယ်အဲ့ဇက်ကားကို cash ကြည့်ဘူးတကယ်ကျွန်တော်လည်းကြည့်ဘူးမလားမသိဘူးမကြည့်ဘူးတဲ့တွားကြည့်ကြအသေးကြောက်တာညတယောက်ထဲလုံးဝမကြည့်နဲ့ဇက်ကားကိုလေအဲ့ဇက်ကားနာမည်က Gongjian Hunted Alizam ဆိုတဲ့ဇက်ကားပေါ့နော်အဲ့လိုမျိုးတရေ6တဲ့ Gongjian ရဲ့လမ်းနေပေါ့နော်ไอ้ซีอุนเนี่ยลั่นจ้าเลยป่ะซีอุนเนี่ยลั่นจ้าสอติ่มล่ะซีอุนเนี่ยช่าวลั่นป่ะเนาะอคันเนี่ยอายได้ช่าวลั่นป่ะเนาะอะคาจ่อรอ๋อซีอุนเนี่ยป่ายชิงก็จ่อรอเปี่ยวตัวดาหมอနိုင်ငံเจ้าก็ถั่วตัวได้ US ก็บอกไม่ส่วนเนาะที่ซีอุนนี่มาลูกดิอายทุทุซะซันเตกုံจ้าเลยสอเย้เนี่ยซะไปแล้วไล่ลาไปดิแคชออสเป็นในสายฉัดทาลงยิงกองยောက်เนี่ยอะคาจ่อรอထွက်ပြေးသွားရပါတော့တယ်နဲ့ဒီစေုံညူကျော်ရောင်းလည်းမရဘူးဘာမှလည်းမလုပ်တိုင်းကြီးပြစ်ထားခဲ့ရပါတော့အဲ့လိုလူတွေကအယမ်းပဲတွားနေကြပြီးတော့အနေရည်ဖြစ်မှဆိုလို့ဆိုပြီးအစိုးရချိတ်ပိတ်ထားလိုက်တာပေါ့နော်အဲ့တော့တွားချင်းနေဆိုရင်အဲ့ဒီစေုံညူရဲ့အပေါဝါကိုလုံးဝချိတ်ပိတ်ထားဖြစ်လို့လုံးဝအပေါဝါနေဝင်လို့မရဘူးဒါပေမဲ့ဝင်ကျင်နေလူရှိတယ်ဆိုရင်ပေါ့နော်ဒီစေုံညူကိုပတ်ပြီးတော့လမ်းလျှောက်ပြီးဆိုရင်အဲ့အနောက်ကဝင်းပေါ့နော်ဒီစေုံဝင်းရဲ့အနောက်ဘက်မှာအဲ့လိုမျိုးကျင်းလိုမျိုးတူထားရလေရှိရဲ့ဒီအဲ့မှန်ချန်စီရောအောင်မှာအဲ့ကျင်းတဲ့နေခန္ဓာကိုယ်အလိုရှော့စီးပြီးဝင်ရမယ်ငုံပြီးတော့လေတွားတွားပြီးဝင်လိုက်အဲ့မှာလမ်းချောင်းလေးတွေ့မြင်လမ်းချောင်းလေးတန်းတွားလိုက်ရင်စေုံညို့ရောက်တယ်လို့ပြောတယ်ပေါ့နော်တကယ်ချင်းတော့တွားရဲ့ချလာ cash ကတော့နေကင်းကြောင်တောင်ဓာတ်ပုံနေကြည်ရတာတောင်ဒါတော့ကြောက်စရာကောင်းတဲ့နေရာယူနေညဆိုရင်လေတွားပါ1 million US dollar ပတ်စံပေးပါမယ်တညတော့တွားအိပ်ပါ cash တလီနာရေဆိုတော့မှလုံးဝမအိပ်ဘူး cash ကတော့လုံးဝလုံးဝမပါဆိုကိုကိုကိုတည်ရဲ့အမှကြောက်ပြီးကိုတည်သွားမှတိလာကြောက်ပြီးတည်မယ်တဲ့မှာကိုပါရဲ့အဲ့တော့တကယ်ချင်းတို့လည်းဒီကြောင်ရလေးကိုမတိရသေးဘူးဆိုတည်အောင်လို့ cash ကလာပြီးတော့ပျော်ပြတာပေါ့နော်ကိုရီးယားနိုင်ငံကနာမည်ကြီးရဲ့စိတ်တစားစီယုံကြီးရဲ့6လမ်းစရာကြောင်းနေပေါ့နော်အိုးပြီးတော့အိဆက်ကားလည်းတွေ့ကြည့်လိုက်ကြအောင်အိဆက်ကားလေးဆက်ကားကျတော့အဲ့လိုမျိုးသူတို့YouTuber လေးတွေပေါ့နော် line ပေါ်မှာအဲ့လိုမျိုးတရေ6တဲ့အိမ်ကြီးကိုတွားပြီးတော့မှလေ line လွှင့်နေတာသူတို့ကတွားပြီးတော့လွှင့်ကြတာအဲ့ချိန်မှာစီယုံနဲ့လည်းရောက်ရောက်ခေါင်း6ချားလေးဖြစ်ပြီးတော့မှသူတို့စစန်းနေဖြစ်ပြီးတော့တိတ်ကုန်ကြတာပေါ့နော်အဲ6ဆက်ကောင်နဲ့အဆက်ကလည်းကြည့်ချင်နေစိုးစားကြည့်ချာပေါ့နော်ဒါကတော့ cash ကပြောပြတာပေါ့ဒီစီယုံကြီးကြပေါ့နော်ဒါပေမဲ့လူတွေကတော့ပြောကြတာပေါ့နော်အင်းမဟုတ်ဘူးအဲ့ဒါဘာမှမဟုတ်ဘူးစိတ်တစားစီယုံကြီးမို့လို့တရေတဲ့အကြောင်းတွေကတကယ်တမ်းတော့ရှောက်ပြောနေကြတာဟာတည့်မလားဖန်တီးထားတာတကယ်တော့ဒီစီယုံကြီးကပိတ်လိုက်တယ်ဆိုတာကအဲ့တုန်းကစေယုံကြီးကိုဆက်ရမ်မို့တော့ပတ်စံမရှိတော့လို့ပိတ်လိုက်တာအာပြတ်တာကြောင့်မို့ပြန်ပြီးတော့ပြုပြင်ရအောင်လေသူကမီလီယံနဲ့အများကြီးကုန်ကြမှာမို့လို့မပြုပြင်တော့ဘဲနဲ့တည့်မလားပိုင်ရှင်ကလည်းပြန်ဒီနေရာကြီးကိုရောင်းမို့တော့စာကျွတ်စာရွက်စာရည်နေရာလေးပျောက်သွားလို့ဆိုတာတနေရာကိုထထားလို့ဆိုတာမသိပါဘူးအလိုနဲ့ပဲပိုင်ရှင်ကလည်း US ကိုရောက်သွားပြီးဒီစေယုံကြီးဒီတိုင်းပြစ်ထားလိုက်တာပြစ်ထားရနေလူတွေကအဲ့မှာတွားနေတွားပြီးတော့မှအပန်းဖြေရနေအဲ့လိုမျိုးကွာကလေးတွေရှောက်သွားရနေတရေတွေခြောက်ခွရပြီးတော့တရေခြောက်ပါလေဆိုရင်နာမည်ကျတကယ်တော့တရေမခြောက်ဘူးဆိုရှောက်ပြောတာပေါ့နော်
คชคาอารมณ์เทมเอาเนี่ยยูจีเลยจะเนี่ยกูจัดเองท่าเสียหายเดียมาละวิ่งแคชคาเราอยู่เนี่ยเด็กเตะเช้าเราเดี๋ยวมีอยู่เนี่ยดูตัวจ้าบ่เนาะแคชคาเราอยู่เนี่ยเกดินิดาตัววิดีโอเลียตลอดไปเคทลีนาเมย์พรีมพิฟายชิแค่เชื่อวิดีโอเลียใจนิดเดียวส่วนไลค์กันฟอลลี่ลูกวิดีโออาเป้บ้างลูกยูทูบชานอลนี้เลยชิลูกยูทูบมาเลยสครับบอตรงนี้วันนี้วิดีโอมาสครับลูกวิดีโอในไลน์วิดีโออัปเดตลีดีสร้างจิตวิญญาณไปเลยเนาะฮัลโหลเมตตาแค่เชื่อวิดีโอเลียใจเดียวส่วนครูลีเดมาแชร์เรื่องลูกวิดีโอได้ตามสุจิมาชิตาเคทลีนาบีมายเฟรนด์